ko jannat ma ko chenani me ko naw so ko jannat ma long join na yalla pure aide pure aide soro to allah mere me ba byo jin le yalla di ma pure ho ma nene shwe ya me ho ba ko nene shwe me nene e ya are jahannam me dilo ma taw bu le yalla di ta khaw be di ta khaw ba cha ta khaw be no ta khaw be soro ho yauk twa bi nei nei ne apu ma khan nai ya jahannam ne ma be apu khan nai me so yalla di ma le ma nene hari ไม่เปล่าเลยคุณน่ะมายัลละดีตะคะเว้ยตะดีตะคะบาลุ้มแหละฉันซิโอนากัดมั้ยล่ะอัจฉะไปฉันซิโอนาตอนนี้ๆน่ะเปลี่ยนเปล่าเลยยัลละดีมาแล้วปูเลยเด้ก็บาลุ้มจังอะนี่เมื้อกูน่ะไม่ต้องยัลละดีตะคะเว้ยดีตะคะเว้ยกะดีตะคะสุบาลุ้มแหละฉันซิโอคว่าใจมั้ยเด้อัจฉะไปฉันซิโอคว่าใจฉันซิโอคว่าใจพี่รอนี่ๆน่ะเปล่าเลยอัลละตีเด้ดิลูกากอปฏิย้ายมาสุรอ ตัวฉันซิโอไว้เนี่ยอ่อเลยยัลลาซออเลยเด้อวะสออัลเลาะห์ชิมะตีเด้มีระบาแลยัลลาดีมาแลปูเด้มะนี่ไหนตัวบาลุ้มฉินแลโหบ่ขုံชะไล่มั้ยเด้ฉะไปขုံชะไล่ขုံชะพี่จันนะผิดเน่เด้สอออารามเบ็ดตะคะเด้อารามไอ้เด้กูตะคะเด้ซาเด้ตอกเด้สออัลเลาะห์ชิมะอะเปียวเด้จันนะบีลาเด้ยัลลาจีนะยုံบ่กอกจีนะล้นจีนะล้นจีนะล้นจีนะตั้วพี่ชะ ဆိုတော့အလောင်းရှင်မပြောတယ်ဘာကြီးဒီဂျန်နက်တစ်ခုလုံးမဟာရလမကြီးစားနေတယ်တော်ပြီဒီထဲမှာဒီနာမနဲ့နေမယ်ဒီနာမပဲဒီပါတို့ကမှမရှိဘူးတော်ပြီလေဒီနေရာတော်ပြီဆိုအလာပြောတယ်အရှိတဲ့6ကျင်းတော်ပြီတော်ပြီမကြောက်တော့ဘူးတဲ့တော်ပြီဒီပါမနဲ့နေမယ်ဟာအလာပြောတယ်နဲ့6ကျင်းဆို6ကျင်းဟာဗညာမားလဲဟဲ့ဗိုက်တူဟူတဲ့သူမြင်တာဟိုကခေါ်နေတယ် ခေါ်နေလို့သူအလာဝလက်ကြည့်တယ်ဟိုဒီကိုလက်ကြည့်တယ်ဘာလို့ရပါလဲအလာပြောတယ်သွားရလက်တော့မနေသွားသွားပြီဟိုဒီစီသွားပြီဆိုတော့အလာရှင်မြတ်မေးတယ်ဘာလို့သေးလဲရလက်တော့ပြီဘာမလို့တော့လဲတော်ပြီဟိုမှာရပြီလေအတွဲရပြီမတော်တော့ဘူးလေမဟုတ်နည်းနည်းရှောက်အောင်ကဘာလောက်ကြည့်တဲ့ဂျန်နက်မင်းကိုပေးထားတာရလက်ကြည်စားပြန်ပြီလားမဟုတ်မကြည်စားဘူးတာ အစိုးလို့ညနာခင်ဗျာကိုရလိုက်တဲ့ဂျန်နက်ကိုကျင်းနဲ့လွန်ပြီးဘာမှစောရကမတက်တော့သူကြီးတယ်ငါငယ်တယ်သူတရားကြီးတယ်ဘာမှပြောဖို့မရှိကိုဂျန်နက်မှာကိုမြူပြီးတော့မအားဘူးခင်ဗျာဟိုမှာ90 90ရမယ်တဲ့ဟိုကနတ်သမီး90ရမယ်တဲ့အချို့ကပြောတာ90ပါလို့ဘူးလွယ်တယ်ပြောတာခင်ဗျာကျွန်တော်ကလည်းတိတ်မပြောချင်တာနဲ့ ကျွန်တော်တို့ကတော့ကြားဗျာခင်ဗျာကြားဘာပဲပြောကြားပဲခင်ဗျာ90လဲနဲတယ်အိုရာသွားပြီးယူမလားဆိုယူမယ်တဲ့ဟာမင်းနိုင်လားမနိုင်ဘူးအခုလဲမနိုင်ဘူးဆိုဘာကြောင့်ယူမှာယူမယ်ကွာအဲ့ဒါကြားအဆုလို့ညနာခင်ဗျာဂျန်နက်ထဲမှာချင်းမျိုးမှုအလုံးကိုရပြီးရင်ပြန်လောဘတက်ဖို့မရှိဘူးပြန်လောဘတက်ဖို့မရှိဘူး ဆိုတော့ကျန်နေမြောက်ကုရ်အန်မှာဆက်လက်ပြီးအမရှိပါတယ်ဝလာယမဆုနာဖီဟာလူဂူဘောအဲ့တော့မောရင်ပန်းရင်လည်းမရှိဘူးတော့မောရင်ဒုက္ခပေါ့ခင်ဗျာမောရင်ဒုက္ခမဟုတ်ဘူးလားတရားနဲ့သွားနေရင်သွားနေရင်တော့90တန်းစီနေတယ်မောရရင်ဘာလို့မလဲဖလက်အရှုံးပြမယ်မရှုံးဘူးမရှုံးဘူးခင်ဗျာဇက်တိုက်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  wala yamassuna fiha lughub lughub mojin panjin jannat ma lawa ma shi